Minglava, the light channel piano to Zulai did car the video limaro, aluminum battery bureau and Nilio, tin sap in my pibare. The video you jagaro, so battery to cook, tea support, take cacan and nere yam hobusura, tea di chinae, your towns would have a ningeli chinapo, the video, tin sala in pibare. The chat down to have a mix with Miale, canal out the Cambiao, a cool galama, you Sauchabi Maluna in the Dojamolo. Cham Mamma Lungalule, Lonialewa, get to know aluminum battery logo, same as ours, you know, to do, Logila Amavia. You know, General Woolly, Navu Yuame. Aliaro, General Shooterman Kalit and Poundjo Bully Web Pare. The Woolly would don't be the margin or aluminum battery below Mopare. Agaro, aluminum tape, the Quego Naram Jobia Bare, Dagaro General. Coba wayaba, tapangu kurang aja pia barabia. Jero bule go yenzo, jero aluminium battery bilu botwa, tain dari tocha dari, bilu bame. Aku jero di bule go aluminium take quick, 10 I would do it, no dying up your body. No Bureo, Almian take with table do it at the chat time bidoma, Shabame. Tagaro Luminian out, or yes, a matter today, that to group your body. The Jamoro General yes, a matter to put aluminum take good on up your body. Cha aluminum that would only yabare. Imagine or in Yamaro, aluminum take away a computer up your body. As we yababi, Aliu General Bureo, Quividoma, time up your body. Sagur Kare can't have the Peter de Jamulu, General Liagumule at Tayana Mare as another Nabuza Yababi. We are general a poor lias a poor dead word, general the China Wayago, dome of your body. China Wayago, general Kato Lips Doano, so Ngaba, Chapel of Babidoma, China Dopia, loam of your body. Your Dali Gujanua, lay Midoma, Chilai Bame. The Chitaji, Generua, Gijong Lips Dovare. Galugina Douglas, no Gina Donate, Carret and Donu Yavare. Lazo Yabavi. Biro Gina Wayama Bare, General Kava coding new letter or Dane Chitobame. Yagumu Kolu, the Codenego, Dane Chitobare. Gelu Codenu Dane Chicus, no Liaguma Movene, but Lepsima Mobau. I don't know Codene Pebida is no, no Pureo table work, Quang Willy, Piano Bame. Quang Willy Yabavi. As a way, Decoin Willie, General Bure, Tema of your body. Bure, Tabidoma, Daga, Pungo, Pine, don't do my body. You're not a cook, you look by me. As a Yabavi. You must say, General, a Pungo Droga, Gijong Lips Bidoma, among Droga, aluminum take clips bare. Alia Jiguiliva, Alia, aluminum take liver, Daga Amata Pipare, Daga, Puda Pipare. Yababi as a general Puda Mata Tabide, Petri Yababi. You know, Petri Machine, twins out, Tema Pipare. Doing our general Ema Dune, Midway Yao, Tema Pipare, Cha
ပြာလဲသုံးပြီးလို့ရပါတယ်ကျွန်တော်ဒီမှာမီသွေးပြာကိုသုံးလိုက်တာဖြစ်ပါတယ်ပြည့်ရုံပဲထည့်ပါတယ်ကြစ်သိမ့်ရောင်မထည့်ပါဘူးခက်ဆွတ်ဆွတ်လေးပြည့်ရုံထည့်လိုက်ပါတယ်ဗျဒါလောက်ဆိုရပါပြီပြီးတော့ကျွန်တော်စားထည့်ပါမယ်စားရည်ဖြောမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးစားထည့်ပါတယ်စားတစ်စုံထည့်မယ်ပြီးတော့ကျွန်တော်မိုးရည်မရဘူးဆိုတော့ရေတန်းထည့်မှာဖြစ်ပါတယ်ရေတန်းထည့်ပါမယ်ရေတန်းထည့်ပြီးသွားပြီဆိုတော့စားနဲ့ရေနဲ့တမမြတ်တာတော့အောင်ပျော်ဝင်တော့အောင်ကျွန်တော်မှွေပေးပါမယ်အဲ့ပြီးတော့စားရည်လေးထည့်ပါမယ်ဆိုတော့ကကျွန်တော်တို့ပြာထည့်ထားတဲ့ဘက်ထရီလုံးမဲ့ဘူးတွေကိုကျွန်တော်တို့စားရည်လေးတွေထည့်ပါမယ်ပြေးကြီးမထည့်ပါဘူး3ပုံပုံ2ပုံလောက်ပဲထည့်မှာဖြစ်ပါတယ်ပြေးလွန်းသွားရင်ကျွန်တော်တို့ကပြန်ပြီးမှဓာတ်ပြုတ်လာတဲ့ခါထဲမှာရှိတဲ့ဓာတ်ကြီးနဲ့ဒီလူမီနီယံနဲ့ထိတွေ့ပြီးဓာတ်ပြုတ်လာတဲ့ခါမှာကျွန်တော်ရှန်ထွက်တတ်ပါတယ်အဲကြောင့်မလို့ကျွန်တော်ကပြာကိုလည်းခက်ဆွတ်ဆွတ်လေးထည့်မယ်ဒီစားရည်ကိုလည်း3ပုံ2ပုံလောက်ပဲထည့်မှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဘက်ထရီဖုန်းလေးကိုပိတ်ဖို့အတွက်ကျွန်တော်ကော်တုတ်တာဖြစ်ပါတယ်လေးလုံးအောင်လို့ကော်တုတ်တာပါဒါကျွန်တော်ဖုန်းလေးဖုံးပါမယ်ဖုံးပြီးသားပြီဆိုရင်တော့အဲ့မှာကျွန်တော်တို့ဖုံကုန်းနဲ့အမန်းကုန်းထွက်ထားတဲ့နေရာမှာအပေါက်ကလေးတွေရှိပါတယ်အဲ့ပေါက်ကလေးတွေကိုပါကျွန်တော်လုံအောင်လို့ဟော့ဂလူးကန်နဲ့တခါတည်းပုံလောင်းပြီးတော့ကတ်မှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော်တို့ဘက်ထရီလေးရပါပြီပြီးတော့ကျွန်တော်ဟော့ဂလူးကန်နဲ့ပုံလောင်းကတ်ဖို့အတွက်ကြောင့်ကျွန်တော်ကစက်ကူတိတ်ကလေးအရင်မူဖမ်းတဲ့သဘောမျိုးကတ်ထားပါမယ်ပြီးတော့အဲ့ထဲကိုအပြည့်ကျွန်တော်ဟော့ဂလူးကန်ကကော်ရီလောင်းထည့်မှာဖြစ်ပါတယ်ဒါဆိုရင်တော့ကိုရီလောင်းထည့်ပြီးပါပြီဒါကို6အောင်ထားလိုက်ရင်6အောင်ထားလိုက်ရမှာဖြစ်ပါတယ်ဟော့ဂလူးကန်ကကိုရီ6သွားပြီဆိုတော့မှကျွန်တော်ဘေးမှာပတ်ထားတဲ့စက်ကူတိတ်ကိုခွာပစ်ပါမယ်ကဲလို့မခွာခြင်းလည်းရပါတယ်ဒါကရပါပြီဒါဆိုတော့ကျွန်တော်တို့ဘက်ထရီလေးရပါပြီဗျဒီဘက်ထရီလေးမှာဘယ်လောက်ဘိုးရှိတယ်ဆိုတာကိုကျွန်တော်တို့တစ်ချက်လောက်မီတာလေးနဲ့တိုင်းကြည့်မှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ DC ဘိုးတိုင်းနေတာဖြစ်ပါတယ်ကျွန်တော်တလုံးတိုင်းကြည့်ပါမယ်အမနေရာမှာအနက်ကိုထောက်ပြီးတော့မှအဖိုးနေရာမှာအနီကိုထောက်မှာဖြစ်ပါတယ် 1.13 ဘို့ရပါတယ်ဗျဒီဘက်ထရီတစ်လုံးမှာဆိုရင် 1.13 ဘို့နောက်တစ်ခုက1ဘို့ရပါတယ်အဲ့ဒါကိုကျွန်တော်တို့6လုံးဖြစ်အောင်ပြုလုပ်မှာဖြစ်ပါတယ်ဒါဆိုကျွန်တော်နှလုံးတွဲကိုတစ်ချက်တွက်ကြည့်အောင်နှလုံးတွဲဆိုရင်2ဘို့ရှိပါတယ်3လုံးတွဲဆိုရင်3ဘို့ရှိပါတယ်5လုံးတွဲဆိုရင်တော့6လုံးတွဲဆိုရင်တော့ကျွန်တော်တို့ကဒီမှာ5ဘို့ကျော်ရှိပါတယ်မှာဆိုရင်ကျွန်တော်တို့ 5.15 5.14 လောက်ရှိပါတယ်ကျွန်တော်မီးထွန်းကြည့်ပါမယ်မီးလင်းပါလေဗျဒီကောင်လေးကဘိုးကတော့5 volt ထိရောက်သွားတာမှန်ပေမဲ့လို့ဘက်ထရီလေးကသေးတဲ့အတွက် ampere တော့တိတ်တောင်းနေမရှိပါဘူးဒါပေမဲ့လို့တကယ်အသုံးတဲ့အောင်ပြုလုပ်ဖန်တီးပြီးတော့အသုံးပြုမယ်ဆိုရင်တော့တကယ်အသုံးတဲ့ပစ္စည်းလေးတစ်ခုဖြစ်ပါတယ်လွယ်ကူဆုံးရိုးရှင်းဆုံးနဲ့အကောင်းဆုံးဘက်ထရီတစ်ခုပြုလုပ်လို့ရပါတယ်ဗျဒါဆိုကျွန်တော် LED မီဒီပါအဲ့ဒီမီဒီလေးလင်းပါတယ်ဒါကအပြင်နေအောင်ကြောင်းမလို့တိတ်မလင်းဘူးထင်ရတာပါထပ်ဆန်းကြည့်ပါမယ်လင်းပါတယ်ဗျခဲဒါဆိုရင်တော့အလူမီနီယံဘက်ထရီလေးရပါပြီဒီဗီဒီယိုကြည့်ပြီးတော့မှကျင်းနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့တယ်ဆိုရင်တော့ like လေးပေးခဲ့ပါဦးဗျတကယ်လို့မနှစ်သက်ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြမယ်ဗျ